ပြည်ပနိုင်ငံမှာအခက်အခဲတွေကြုံတွေ့နေရတဲ့မြန်မာနိုင်ငံသား114ဦးကိုဇူလိုင်28ရက်ကအင်ချွန်းပြည်ပြည်ဆိုင်ရာလေဆိပ်ကနေမြန်မာနိုင်ငံကိုပြန်လည်ခေါ်ဆောင်ခဲ့တယ်လို့နိုင်ငံသားရေးဌာနကသတင်းထုတ်ပြန်ပါတယ်။နိုင်ငံတကာခရီးသည်အတင်လေရင်ပြန်တမ်းမှုယာယီရပ်ဆိုင်းထားတာကြောင့်နေရပြန်ဖို့အခက်တွေ့နေကြတဲ့ကိုရီးယားရောက်မြန်မာနိုင်ငံသား38ဦး American, Egypt, Canada, Indonesia, Belgium, Italy, Hungary, Cyprus,ဂျပန်နဲ့ဂျာမနီရောက်မြန်မာနိုင်ငံသား89ဦးစုစုပေါင်း114ဦးတို့ကိုအင်ချွန်းပြည်ပြည်ဆိုင်ရာလေဆိပ်ကနေတဆင့်15ချိန်မြောက်ကိုရီးယားလေကြောင်းလိုင်းကယ်ဆယ်ရေးလေယာဉ်နဲ့ပြန်လည်ခေါ်ဆောင်ခဲ့ရမှာဇူလိုင်29ရက်ညနေကရန်ကုန်လေဆိပ်ကိုပြန်လည်ရောက်ရှိလာပါတယ်။ပြန်ရောက်လာသူတွေကိုကျန်းမာရေးစစ်ဆေးပြီးတက်မှတ်နေရာတွေမှာ21ရက်တာအသွားအလာကန့်သတ်စောင့်ကြပ်ထားမှာဖြစ်ပါတယ်။COVID-19 ကပ်ဘေးကာလအတွင်းပြည်ပမှာပိတ်မိနေတဲ့မြန်မာနိုင်ငံသားတွေကိုကယ်ဆယ်ရေးလေယာဉ်အထူးလေယာဉ်တွေနဲ့အစိုးရကပြန်လည်ခေါ်ဆောင်ပေးနေရမှာဒီကနေ့အထိမြန်မာနိုင်ငံသားစုစုပေါင်း9105ဦးကိုပြန်လည်ခေါ်ဆောင်ပေးပြီလို့သိရပါတယ်ရှင်။